ခင်ဗျာ ကျွန်တော် နေစွန်နိုင်ပါ DVB ရုပ်မြင်သံကြားညနေ 4 နာရီ အချိန်ရရှိထားတဲ့ သတင်းတွေကို တင်ဆက်ပေးမှာဖြစ်ပါတယ် မြန်မာနိုင်ငံ သတင်းတွေ ကမ္ဘာ သတင်းတွေ နဲ့ အတူ အားကစား သတင်းတွေကို လည်း ရှုစားကြရမှာဖြစ်ပါတယ်ခင်ဗျာ Bangladesh ဘက်က တရားမဝင် ပြန်လည်ဝင်ရောက်လာသူ တို့မှာ COVID-19 အတည်ပြုတွေ့ရှိခဲ့ပြီး ရခိုင်ပြည်နယ်မြောက်ပိုင်းကို တရားမဝင် ဝင်လာသူတွေထဲမှာ ပိုးတွေ့သူ စုစုပေါင်း 10 ဦးထိ ရှိလာပါတယ် ဒီသတင်းကိုတင်သွင်းစွာကပေးပို့ထားပါရခင်ဗျာ။ကျမိုင်းနဲ့အားသာဝန်ကြီးဌာနရဲ့ဇွန်လ20ရက်နေ့ထုတ်ပြန်ချက်မှာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကပြန်လာသူတဦးမှာကိုဗစ်-19ရောဂါပိုးအတည်ပြုတွေ့ရှိထားတယ်လို့ထုတ်ပြန်ကြေညာထားပါတယ်။အဲ့ဒီလူနာဟာဘင်္ဂလားဒေ့ရှ်နိုင်ငံထန်ခါရီဒုက္ခသည်စခန်းကနေပြန်လာပြီးမောင်နှမမြို့နယ်ရဲ့ပထမဆုံးပိုးတွေ့လူနာ213ဇလီးနဲ့အတူပ
ပြေကန်နီးမှာဒုတိယအကြိမ်ယောဂဘိုးပြန်ဆည့်ရမှာတော့ COVID-19 ယောဂဘိုးအတည်ပြုတွေ့ရှိခဲ့တာဖြစ်ပါတယ်အခုဆိုတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကပြန်လာပြီးတော့ COVID-19 အတည်ပြုလူနာဖြစ်ခဲ့တဲ့သူ၈ဦးထိရှိနေပါပြီအဲဒီ၈ဦးကတော့မောင်နှောင်းမြို့နယ်မှာ9ဦးနဲ့ဘူတိရောင်မြို့နယ်မှာ3ဦးထိရှိနေပါတယ်ရခိုင်ပြည်နယ်ရဲ့ဘူတိရောင်နယ်မောင်နှောဘက်မှာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကတရားမဝင်ပြန်လာပြီးတော့ယောဂပိုးတွေလူနာအရေးအတွက်တဖြည်းဖြည်းနဲ့မြင့်တက်လာခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ဘက်ကပြန်လာသူလူနာ၈ဦးဟာလည်းအခုဇွန်လတလထဲမှာပဲယောဂပိုးတွေ့ရှိခဲ့တဲ့သူတွေပါ။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကဒုက္ခသည်စခန်းတွေမှာလည်း COVID-19 အတည်ပြုလူနာတွေများလာသလိုမြန်မာနိုင်ငံဘက်ကလည်းတရားမဝင်ပြန်လည်ဝင်ရောက်လာတာတွေကိုလည်းတားဆီးနိုင်မှုလိုအပ်နေတဲ့အခြေအနေပါ။နိုင်ငံတော်ဆွေးနွေးကတော့နေဆက်ကနေတရားမဝင်ပြန်လာတဲ့သူတွေကိုရေးယူလာတွေလုပ်မယ်လို့ထုတ်ပြန်ကြေညာထားပေမဲ့ရခိုင်ပြည်နယ်ဘက်ကနေဆက်ဒေသတွေမှာတော့တရားမဝင်ပြန်လဲဝင်ရောက်သူတွေရှိနေဆဲဖြစ်တဲ့အတွက်နေဆက်လုံခြုံရေးကိုတင်းကျပ်ဖို့လိုအပ်နေတဲ့အခြေအနေဖြစ်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်။မြန်မာနိုင်ငံတွင်းမှာတော့ COVID-19 ရောဂါပိုးကူးစက်မှုကာလဟာအခုဇွန်လ23ရက်နေ့ဆိုရင်3လပြည့်ခဲ့ပြီဖြစ်ပါတယ်။အခု3လအတွင်းမှာကူးစက်ခံလူနာပေါင်း292ယောက်ရှိနေပြီးပြည်ပကနေပြောင်းလဲလာတဲ့သူတွေထက်က131ယောက်မှာ COVID-19 ရောဂါပိုးအတည်ပြုတွေ့ရှိခဲ့ပါတယ်။ရာဂနှုန်းအဖြစ်တော့ယောဂါပိုးတွေ့လူနာရဲ့45ရာဂနှုန်းကပြည်ပကနေပြောင်းလာသူတွေဖြစ်ပါတယ်။ COVID-19 ရောဂါပိုးကူးစက်မှုကာလ3လအတွင်းမှာတော့တခွဲနမူနာစုစုပေါင်း 9,100 ကျော်ကိုစစ်ဆေးနိုင်ခဲ့ပြီးအဲ့ဒီထက်က 3.4 ရာဂနှုန်းမှာယောဂါပိုးတွေ့ရှိထားတာပါ။အခုအချိန်မှာဆိုရင်တော့ COVID-19 ကြောင့်သေဆုံးသူ6ဦးနဲ့ရောဂါပိုးပျောက်ကင်းသွားတဲ့သူကတော့အယောက်200ရှိနေပါတယ်။ပြည်တွင်းကူးစက်မှုနည်းလာတာနဲ့အတူလူလူကြားမှာကျန်းမာရေးဆိုင်ရာညွှန်ကြားချက်တွေလိုက်နာမှုလည်းအားနည်းလာတာကိုတွေ့ရပါတယ်။ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကတော့ COVID-19 ကူးစက်မှုကိုဆက်လက်ထိန်းချုပ်နိုင်မှုအတွက်တယောက်နဲ့တယောက်6ပေအကွာနေထိုင်တာလက်ပုံမှန်စေတာအပြင်သွားလို့ရှိရင် mask တက်တာဒါတွေကိုတော့ဆက်လက်လှုပ်ဆောင်မှုလိုအပ်သေးတယ်ဆိုပဲတိုက်တွန်းပြောဆိုထားပါတယ်။ကျွန်မကတော့တင်းတင်းစောပါ။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနေဓာတ်ခွဲနမူနာပေါင်း1989ခုကိုဓာတ်ခွဲစစ်ဆေးခဲ့ပြီး COVID-19 အတည်ပြုလူနာအသစ်တဦးရှိပါတယ်အတည်ပြုလူနာတွေကဘင်္ဂလားဒေ့ရှ်နိုင်ငံကနေဝင်ရောက်လာသူဖြစ်ပါတယ်အတည်ပြုလူနာအသစ်နဲ့နေဆက်ခိတ်တွေကပြန်ဝင်လာတဲ့အတည်ပြုလူနာတွေနဲ့ပတ်သက်ပြီး DVB သတင်းတောက် New Era ကိုဆက်သွယ်မေးမြန်းသွားမှာဖြစ်ပါတယ် New Era ရဲ့ COVID-19 အတည်ပြုလူနာအသစ်နဲ့ပတ်သက်ပြီးတော့နောက်ဆုံးအခြေအနေတွေကိုသိကြတာပါဟုတ်ကဲ့ကျမရင်းနဲ့အောက်ဆောင်ဝန်ကြီးဌာနကနေဒီကနေ့မှမှပဲ COVID-19 အတည်ပြုလူနာအသစ်တူတွေ့ရှိခဲ့ရတယ်ဆိုမှထုတ်ပြန်ထားတာပါဒီအတည်ပြုလူနာအသစ်ဟာဆိုရင်လူနာနံပါတ်291ပေါ့သူကအသက်30နှစ်အရွယ်အမျိုးသမီးတူဦးဖြစ်ပြီးတော့ဒီရခိုင်ပြည်နယ်မောင်းတောမြို့မှာနေထိုင်တဲ့တူဦးလည်းဖြစ်ပါတယ်သူဟာဆိုရင်ဒီအတည်ပြုလူနာရခိုင်ပြည်နယ်ရဲ့ပထမဆုံးအတည်ပြုလူနာဖြစ်တဲ့ဒီလူနာနံပါတ်234ရဲ့အမျိုးသမီးဖြစ်တယ်လို့လည်းသိရပါတယ်သူတို့ဟာဆိုရင်ဒီမေလ30ရက်နေ့ကဒီတီပြူလူနာ234နဲ့သူမိသားစုဝင်4ဦးဟာဆိုရင်ဒီဘင်္ဂလားဒေ့ရှ်နိုင်ငံကနေပြီးတော့ဒီဥရှိကြကြီးရွာကိုရောက်ရှိလာတာလည်းဖြစ်တယ်လို့သိရပါတယ်ရှင်။အဲ234ကိုစပြီးတော့ပိုးတွေ့တဲ့အချိန်တုန်းကဆိုရင်ဒီသူ့ရဲ့မိသားစုဝင်တွေနဲ့သူနဲ့ဆက်ဆက်တွေ့ခဲ့တဲ့သူ35ဦးကိုပေါ့သူတို့ကိုဒီလာဖိုးကောင်ရာကြီးဒုက္ခသည်စခန်းမှာထားပြီးတော့သူတို့ကိုကွာရန်တင်းထားပြီးတော့တက်ခွဲဆစ်ဆစ်ခဲ့တယ်။အဲ့ဒီအချိန်တုန်းကပထမတစ်ခေါက်ဆစ်ဆစ်တုန်းကတော့သူတို့အကုန်လုံးကတော့ negative ဖြစ်ခဲ့ရောဒါပေမဲ့ဒုတိယအချိန်တက်ခွဲဆစ်ဆစ်ရမှာပေါ့ဒီတီပြူလူနာ293တူဦးထဲမှာပဲယောဂါဘိုးတွေ့ရှိရတယ်လို့သိရပါတယ်။ဒါပေမဲ့ဒီနေရာသူ့ရဲ့မျိုးသားဖြစ်တဲ့လူနာအမတ် 234 ဟာဆိုရင်လဲဒုတိယကျင်းစစ်ရမှာထပ်ပြီးတော့ယောဂါဘိုးတွေ့ရှိရဆဲဖြစ်တယ်လို့လည်းသိရပါတယ်။ဒီလက်ရှိရခိုင်ပြည်နယ်မောင်းတောခရိုင်အတွင်းမှာဆိုရင်ဒီပိုးတွေ့လူနာ10ဦးထိရှိသွားပြီလည်းဖြစ်ပါတယ်။ဒီမောင်းတောခရိုင်အတွင်းထဲမှာဆိုရင်ဘူတိတောင်မှာ3ဦးဒီမောင်းတောမြို့နယ်မှာ9ဦးပေါ့စုပေါင်း10ဦးတွေ့ရှိထားတာပါ။သူတို့အကုန်လုံးဟာဆိုရင်လဲဒီဘင်္ဂလားဒေ့ရှ်နိုင်ငံကနေပြီးတော့တရားမဝင်ဝင်ရောက်လာတဲ့သူတွေလည်းဖြစ်တယ်လို့သိရပါရဲ့ရှင်ဟုတ်ဟုတ်ပြီအဲ့တော့လေဒီနေဆက်ခိတ်တဲ့အနေနဲ့ပြန်လာတဲ့သူတွေမှာ
ไอ้โควิดในดิบิลูนาเรื่องสิ่งเหล่านี้ข้าจะรอไอ้เนื้อสัตว์มาลงจอยเนี่ยเปลี่ยนลาดูดิโยกาสิ่งนี้สิ่งเนี่ยเช่นนี้ไอ้เช่นนี้เลยเปลี่ยนแปลงโอเคว่ากูส่วนยี่มีมาดึงมากูเป็นในดิบิลูนาเนี่ยกูจะตัวอุ้งสีด้วยบ่ดีเท่ามาส่วนปีบ้ากูสักขยายปีบ้าเปลี่ยนลาดูกูสักขยายตัวส่วนต้องยาเด็ดสัตว์อุบะด่าฮะกูสักขยายตัวดีเท่ามาส่วนลิซังอายาใครน้องเรากูสักขยายบ่ดีปีบ้ากูสักขยายตัวดีเท่ามาส่วนลิซังอายาใครน้อง
ဒီတော့ဒီနေ့စကေကပြန်လာရတူတွေဆိုရင်တော့ဟိုဒီဘင်္ဂလားဒေ့ရှ် ဆိုင်နေစတဲ့ကနေပြန်လာရတူတွေလည်းဖြစ်ပါတယ်ဒီတယုတ်နေစကေကနေပြန်လာရတူတွေဆိုရင်၃ဦးအထိယောဂဘုကုသခံထားရပါဒီထိုင်းနိုင်ငံနေစကေကနေဆိုရင်ပြန်လာရတူတွေထဲမှာ26ဦးအထိယောဂဘုကုသခံထားရလည်းဖြစ်ပါတယ်ဒီဘင်္ဂလားဒေ့ရှ်ကတော့၈ဦးပေါ့ကုသခံထားရရပေါ့အဲဒီနေစကေတွေကနေဒီလက်ရှိအစိုးရကနေလည်းသူတို့တချို့နေစကေတွေကနေပေါ့အဲတရားဝင်ရောက်နေရပဲဖြစ်တရားမဝင်ရောက်နေရပဲဖြစ်ဖြစ်ပ
ซาตองยันเนี่ยก็ได้ไปสู้ท่าเรือตีอาบาร์เองทำไมเลยว่าดีสิแล้วเนี่ยเสด็จกูไปพูดกับแค่ชินเนี่ยตัวเดียวมือเองเขาเว้นลาเสียชิเดียวมือเองเขาเว้นลาเนี่ยดูชินเนี่ยเสียพี่ตัวเลยตีอาบาร์เองท่านเองงานเนี่ยเสด็จกันเนี่ยส่วนกูเลยสิคอยอยู่ท่าเดียวบ้านส่วนยังฮาเลยเสด็จเอาหนีไปชินเนี่ยพี่บาร์เองเอลูกไปดีเดียวปีเนี่ยเสด็จกี่เดือนเนี่ยบอดีก็จำเป็นเนี่ยเสด็จกันเนี่ยดีแชมป์ปีเนี่ยมีเอาไปมือเส้นเนี่ยเสด็
Bangladesh เนี่ยสักกันเนี่ยที่อาเมืองเวลาเอลูเรียบที่เทมาเลยที่อาเมืองเวลาเอลูยาโรตัวเมียชินเนี่ยเบียวตัวหาตาตัวรู้เรียวจ้าเลสีที่อาเมืองเวลาเอลูกงลงกูแล้วพวกเขาอยากยุติการเดินข้ามมาทับอยู่ควอเรนตินท่าทารีทับอยู่โน่ตัวรู้เปลี่ยนเลยแล้วคันซีซีอยู่แล้วสั่งแล้วลูกสาวตัวเมียลูเลตียาวาเรเช่ที่ลูกเมียวบังกลาเทศในงานกันเนี่ยที่อาเมืองเขาเวลาเอลูเรียชินเนี่ยจ้าเลยที่มองดูเดียดข้างเดียร์เนี่ยเลยสวยมูเลสีนี่จ้าวาเรบ้านเราสวยที่บังกล
เอ้ยตรงเทมาส่วนแล้วดีดูข้าเดสกันดูแลป่าวนาวัยเทมาดูข้าเดสกันต้องใจจ่อชีพอ่ะเอ้ยดูข้าเดสกันเทมาส่วนแล้วกูเป็นในเนื้อกูสักขันยาดูต้องจะคนอุ้งชีพอ่ะเตยส่งตัวอะไรต้องชีท่าอะไรเพียบอะไรแต่เจ้ามุลุดีมองดูดีตาขันในเนื้ออะไรดีเนื้อสักกี่เดียวไปไปส่วนเรื่องกรรมที่ที่ยาวยิ่งมุลุดีลูกไปผู้ต้องส่วนนี้จะอะไรเพียบอะไร ดีมองดูเนื้อสัตว์ส่วนใหญ่คือดูเนื้อสัตว์ที่ได้ไปทำอะไรกงตัวยี่ก็รอสั่งเลยซีซีเนื้อสัตว์ที่เราไปที่ยาวอะไรดีกงตัวยี่เนื้อสัตว์กี่เดียวแล้วไปผู้แล้วมองดูเนื้อที่ได้ขันจะชัวร์ต้องส่วนใหญ่เลยสีวายจะเข้าเก็บครับบ๊วยสรุปดีกงเป็นอะไรเนี่ยประเดี๋ยวเจ้ามาเนี่ยอาการวุ่นวายทั้งนั้นเลยไปดูเรื่องสังเกตุการณ์ที่ได้สีวายเลยไต่ท้องทะเลสีเลยน้าเป็นอะไรสักอย่างนี่ที่ยามวันนี้เราดูมาเยอะก็ชัดเลยเ
Oh, set her over. Oh, but did you know the governor in the video? Jamma Okay, well, the Igne Manabayati, so in Bon, or through the Quen Munabon, Chow Town, Don Town Joel, that quest save people. He that quest save Mason, let debut Luna, Niagosa, the Utushita, let people. The debut Luna, Tamason, Yoniagara, Yoka Bokinson, Dwavi Pipare, the Tamason, let they are Shusa Chow Yoga, Sayonganis, and Dwavi Pipare. Let's see the governor, but the Bio, the แล้วชีโควิดโควิด19เนี่ยปัตตะပြီးတော့အစိုးရကနေပြီးတော့အကြံပေးဖွဲ့တွေပြုလုပ်ပြီးတော့လုံဆောင်နေရလဲရှိပါတယ်အခုမှဆိုရင်ဒီကိုဗစ်ရောဂါနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲဖြစ်ပေါ်လာနေတဲ့ကျန်းမာရေးဆိုင်ရာကျိုးဆက်တဲ့ပတ်သက်ပြီးတော့ဘောနော်ဒီကျန်းမာရေးစနစ်အပေါ်တက်ရောက်မှုတွေရှိနိုင်မလားဆိုရဲ့ဟာအဲ့ပေါ်မှာကြိုးတင်ပြင်ဆင်ပေးနေတဲ့ကျန်းပေးဖွဲ့ပေါ်ဒီအဖွ
Marigo, Kuta, Pina, Yedra, Sauyan, Yetan, Bepua, Taro, Tale, Eprela, Lian, Nigra, Dro, Losonia, Lepibare, Ditamasole, Ditwejing, Kuta Muha, Aumin, the Lule, Ditama in Alza, Winjitanata, when she do up your wire. As she led the Twejing, Kutare, Kutongo, Dro, Salad, Losoni, Sepi, the Lule, the Yavarisha, Daribiano, Ditama in Alza, Winjitana, and Biole. Leshima, he be the Mako, be doing Kusamu, they machine robbing my lap, be doing in Nebo, Chelly Chaco, two line up, Bibole, Jama in Azawunjitana, I don't tie, Leshibashe, Omazo, the Lego, Jacana Sepiaro, the Master Daro, Social Distance and Lodaro, Darigo, Titi Yalo Bibu, Jama in Azawunjitana, I don't tie,
ดีปีตุเรจ้าเดี๋ยวมาบอกเนาะยกกันละขนาดมันไม่เปียกไปเนี่ยบอกเนาะยกกันปุ๊บเนี่ยดีปีตุเรจ้าเดี๋ยวมาบอกเนาะยกกันละขนาดมันไม่เปียกไปเนี่ยบอกเนาะยกกันปุ๊บเนี่ยดีปีตุเรจ้าเดี๋ยวมาบอกเนาะยกกันละขนาดมันไม่เปียกไปเนี่ยบอกเนาะยกกันปุ๊บเนี่ยดีปีตุเรจ้าเดี๋ยวมาบอกเนาะยกกันละขนาดมันไม่เปียกไปเนี่ยบอกเนาะยกกันปุ๊บเนี่ยดีปีตุเรจ้าเดี๋ยวมาบอกเนาะยกกันละขนาดมันไม่เปียกไปเนี่ยบอกเนาะยกกัน
ကျွန်တော်တို့ကဘိုးရှိရဲ့လူတွေရှိနေနိုင်တဲ့အတွက်ဒီကျမကြီးနဲ့အောက်ဇာဝန်ကြီးဌာနရဲ့လိုင်းနာချက်တွေကိုလမ်းညွှန်ချက်တွေကိုလိုင်းနာဖို့အရေးကြီးနေတဲ့ဆိုပြီးတော့လည်းဒီကျမကြီးနဲ့အောက်ဇာဝန်ကြီးဌာနကလည်းတိုက်တွန်းထားရလဲရှိပါတယ်။ဒါပြင်ဒီလိုမျိုးကိုဗစ် 19 နဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်ရမျိုးဖြစ်နိုင်တယ်ဆိုပြီးတော့လည်းဒီကျမကြီးနဲ့အောက်ဇာဝန်ကြီးဌာနကလည်းတိုက်တွန်းထားရပါရှင့်ဟုတ်။ဟုတ်ပါပြီ။ကျေးဇူးပါမြို့ပါပြီ။ဒါကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကနေတရားမဝင်ဝင်ရောက်လာသူတဦးမှာယောဂါထက်တွေ့တဲ့အခြေအနေနဲ့တရားမဝင်ဝင်ရောက်လာသူတွေရဲ့အခြေအနေကို DVB သတင်းတော့ညွှန်ရာကိုဆက်သွယ်မေးမြန်းတာဖြစ်ပါတယ်။ဆက်လက်ပြီးကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။ COVID-19 ယောဂါကာကွယ်ကုသနိုင်ဖို့အတွက်မြန်မာတိုင်းရင်းဆိုင်လေးမြို့ကိုသုတေသနပြုလုပ်နေပါတယ်။ဒီသတင်းကိုတော့စွတ်စွတ်တွေကပေးပို့ထားပါတယ်ခင်ဗျာ။ COVID-19 ယောဂါကြိုတင်ကာကွယ်ကုသနိုင်ဖို့အတွက်မြန်မာတိုင်းရင်းဆိုင်လေးမြို့ကိုသုတေသနပြုလုပ်နေတယ်လို့မြန်မာနိုင်ငံတိုင်းရင်းဆိုင်ဗဟိုကောင်စီကပြောပါတယ်။ COVID-19ယောဂါဟာအဆုတ်နဲ့အဖျားယောဂါရင်တွေးဖြစ်ပေါ်တဲ့ယောဂါဖြစ်နေတဲ့အတွက်အဆုတ်နဲ့အဖျားယောဂါကိုတိုက်ဖြတ်ကုသနိုင်တဲ့ တိုင်းရင်းစစ်အမတ်တင်အမတ်ခွန်အမတ်23အမတ်25တို့ကိုလေးမျိုးပေါင်းဆက်ပြီးတော့ကိုဗစ်ယောဂါကုသဖို့အတုတေသနပြုလုပ်နေတာပါအဆုတ်နဲ့ပတ်သက်တဲ့ယောဂါကိုကျွန်တော်တိုက်ခတ်တဲ့နေရာမှာကျွန်တော်လိုအပ်လိုအပ်သလိုရင်းသွေးကိုရွေးပြုတ်ရေးစသည်ဖြင့်တောက်သုံးတဲ့နေရာမှာအဆုတ်ကိုအားကောင်းလာလေသည်လူရဲ့အဖျားကိုထိမ့်သိမ်းပေးလာလေသည်သူကတော့ ဒီကျွန်တော်တို့ဒီလက်ရှိဖြစ်ပေါ်နေတဲ့ကိုဗစ်19ဆိုတာကအဆုတ်နဲ့အဖျားယောဂါကိုရှင်တွဲပြီးတော့ဖြစ်နေတဲ့အနေအထားရှိပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တိကျခွန်ရဲ့23ရဲ့25ရဲ့ဆေးလေးမျိုးပေါင်းပြီးတော့သုံးဆွဲမယ်ဆိုရင်တိုင်းရင်းဆေးရတယ်ထိရောက်ညာစာနာလေးတွေကိုတွေ့ရှိရပါတယ်ခင်ဗျာ။ဆင်းနံပါတ်1ကမလစ်ရှင်သီးနဲ့ဖော်ဆက်ထားတဲ့တလိပ်ပုတ်ပျောက
အဖျားယောဂကိုက်ခေပျောက်ဆေးဖြစ်ပြီးဆင်းရဲပဲ စင်းစင်းတွေကိုတင်ပြထားတာလေးတွေကျွန်တော်တို့ဒီရည်ညွှန်းစာနဲ့တကွာဆေးရအာနိသင်နဲ့တကွာပေါင်းဆက်ပြီးတော့ကျွန်တော်တို့တောက်သုံးနိုင်တယ်ဆိုတဲ့အပိုင်းလေးတွေကိုတင်ထားတာလေးတွေကိုနှုံးမီဆိုင်ကSOP ကျမကတော့စူးစူးတွေ့ပါဂျပန်နိုင်ငံမှာကိုဗစ်-19ကူးစက်ရောဂါအခြေအနေအရနိုင်ငံတကာခရီးသည်တွေလေယာဉ်တွေပြန်တမ်းမှုယာယီရပ်ဆိုင်ထားတာကြောင့်ရန်ကုန်မြို့ကိုဂျွန်လ20ရက်ရောက်တောက်ကြနေ့မှာတိုးကျိုးမြန်မာတန်ယုံကကယ်ဆယ်ရေးလေယာဉ်နဲ့ဒုတိယအကြိမ်စီစဉ်ပေးပေမဲ့လိုက်ပါဝင်မရသူတွေအများကြီးကြံရှိနေသေးတယ်လို့ပြောဆိုကြပါတယ်ပထမအကြိမ်လေယာဉ်နဲ့ကတည်းကမပါသွားတဲ့သူအများကြ
ရေ အများကြီး ဖြစ် ကြောင်း ဂျပန်မှ မြန်မာ ပြောင်းကျင် သူ များ internet group ထောက် အဖွဲ့ ဖွဲ့ ထား သူ မတ် A Nanda ဦး က DVB ကို ပြော ဆို ပါတယ် တိုကျို မြန်မာ နေထိုင် ပြီး ចောင်း visa ရော နိုင်ငံ ကူး သက်တမ်း မှာ ကျော် လွန် နေ သူ မတ် စု မြတ် က လည်း ပထမ အချိန် ကလေး က စည်ရင် တင် ထား ပေမဲ့ အခု အခေါက် လဲ ပြန် ခွင့် စည်ရင် လဲ မ ပါ တဲ့ အတွက် တန် ယုံ ကို ဖုံး ဆက် ပေမဲ့ တေး တေး ချာ ချာ ဘာ မှ မ သိ ရ ကြောင်း visa ရော နိုင်ငံ ကူး လက်မှတ် က ကျော် နေ တော့ အလုပ် လဲ လုပ်မရနဲ့ အရန် ဒုက္ခ ရောက် နေ တယ် DVB ကို ပြော ဆို ပါတယ် ဒုတိယ အချိန် ကေဆယ် ရေး လေယာဉ် မှာ အသက် အရွယ် ကြီးရင် သူ တွေ ချမ်းသာ ရေး မကောင်း သူ တွေ ခလေးငယ် တွေ မိခင် တွေ ကိုယ်ဝန်ဆောင်တဲ့ တွေ အစိုးရ နဲ့ ပုဂ္ဂလိက ပညာသင်တွေ
အလုတ်တင်တင်းနှံသားတွေအလုတ်အခက်အခဲရှိသူတွေဂျပန်နိုင်ငံလူမှုကြီးကြပ်ရေးကမြန်မာနိုင်ငံကိုပြန်လည်ထွက်ခွာဖို့အကြောင်းကြားထားသူတွေစတဲ့မြန်မာနိုင်ငံသားတွေတရားစစ်ဆေးဝေးအမြင့်ဆုံးကိုတိုးချိုမြန်မာတန်ရုံးကထုတ်ပြန်ခဲ့ပါတယ်ခင်ဗျာ မွန်ပြည်နယ်ကကိုဗစ်လူနာအသစ်နဲ့ထိတွေ့ခဲ့တဲ့သူ159ဦးရှိနေပြီသူတို့အားလုံးကိုကမ်းပေါင်းပို့ခဲ့တဲ့ကာသမာနဲ့ထိတွေ့ခဲ့သူတွေကိုကွန်တက်ပြန်လိုက်နေပါတယ်သတင်းအပြည့်အစုံကိုဇော်လွင်ထုတ်ကပေးပို့ထားပါတယ်ခင်ဗျာမော်ဘီနယ်မှာတော့ကိုဗစ်19လူနာအသစ်တအူးကိုဇွန်လ21ရက်နေ့မှာတွေ့ရှိခဲ့ပါတယ်ဒီကိုဗစ်19လူနာနံပါတ် 216ခန့်ထိုင်းနိုင်ငံကဟိုတယ်တစ်ခုမှာအလုပ်လုပ်ကင်နေတာပါဒီလူနာဟာပေါင်မြို့နယ်တပူးဆောင်ကြီးဝနေထိုင်သူတအူးဖြစ်ပြီး မနိုင်ငံကိုကျွန်ဆယ်နှစ်မှာပြန်လည်ရောက်ရှိလာပြီးမော်ဘိုင်းတက်ကတော်ဆယ်မြို့နယ်အဆောင်မှာအသွားလာကန့်သက်ထားသူဖြစ်ပါတယ်သူမနဲ့တူကားတစ်စီးတဲ့စီးလာပြီးဒိုင်းရိုက်ထိတွေ့ခဲ့သူအယောက်40တစောင်းထဲနေသူတရား10နဲ့6ဦးစုစုပေါင်း150ဦးရှိနေပါတယ်သူတို့အားလုံးကိုကိုဗစ်19ရောဂါပိုးစိမ့်မရှိပြန်လည်စစ်ဆေးသွားမယ်လို့မော်ဘိုင်းကူတာရေးနဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနပြီးနယ်
Tigre Durego, Conta Pianida, Pibi, Come on the Magura, Guandin Tasi, Tabare, Dilunaha, Covenani, Yoga, Lacanari, Pide, Chansura, Piara, Mopane, Lacana, Mapiabe, Yoga, Botuisi, Geraba, Aguga, Mobe, Bidu, Seoma, Covenani, Yoga, Luna, Naugo, Sauci, Kuta, Benida, Pibi, Duru Aloha, Jamai, Commonello, Subare, Comare, Durio, Quarantiani, Terra Gonosidisura. ပါတီယာဟိုဒီနာရီစံတန်ချစ်ချင်းရှိစစ်တယ်ခိုင်းမပြားလို့လာလို့လာတယ်မမဟုတ်မော်ဘီနယ်မှာတော့ဖန်မြို့နယ်မှာအတော်လာကန်တာစောက်ကြည့်ထားစဉ်ရောဂါဘူးတွေ့ရှိခဲ့တဲ့လူနာ၄ဦးအပါဝင်ကိုဗစ်-19ရောဂါလူနာနံပါတ်260ဆွေးစုပေါင်းလူနာ9ဦးထိရှိလာခဲ့တာဖြစ်ပါတယ်သူတို့အားလုံးကိုတော့မော်ဘီပြည်သူ့ဆေးရုံရဲ့ JMC-U ရဲ့19ကြိမ်မြောက်အစည်းအဝေးကိုဇူလိုင်9ရက်နေ့နဲ့10ရက်နေ့တွေမှာပြန်လည်ခေါ်ယူဖို့ဇော်လ27ရက်နေ့ကပြုလုပ်တဲ့အစည်းအဝေးမှာသဘောတူညီမှုရခဲ့တယ်လို့ငြိမ်းချမ်းကော်မရှင်အကြံပေးအဖွဲ့ဝင်ဦးလှမောင်ရွှေကပြောဆိုပါတယ်။ ဒီအစည်းအဝေးပြန်ခေါ်နိုင်တဲ့ဟာကြီးမားတဲ့အောင်မြင်မှုဖြစ်တယ်လို့ဦးလာမောင်ရွှေကပြောဆိုပါတယ်။အခုဇွန်လ27ရက်နေ့ကနေ25ရက်နေ့အထိအစိုးရနဲ့အပြည့်အဖွဲ့တွေတွေ့ဆုံပြီးအစည်းအဝေးတရက်ကိုရန်ကုန်မြို့ NCA အကောင့်ထဲပေါ်မှုဆိုင်ရာဘူပေါင်း29ရက်အဖွဲ့ခေါင်းဆောင်ဘူမူကြီးဆိုင်ငင်ကပြောဆိုပါတယ်။သရုပ်ရအကြိမ်မြောက်ပြည်တော်စုငင်းချမ်းရင်ညီလာခံ20တရာစုပင်လုံကိုအစိုးရကဂျွန်လမှာကျင်းပဖို့အဆိုပြုထားပြီးအပြည့်ရအဖွဲ့တွေဘက်ကတော့ဩဂုတ်လမှာကျင်းပဖို့အဆိုပြုထားတယ်လို့အပြည့်ရအဖွဲ့တွေရဲ့ကိုယ်စားလှယ်ရဲဘော်မျိုးဝင်းကပြောဆိုပါတယ်ခင်ဗျာ။ဒီအရုပ်တိုင်းဒေသကြီးအတွင်
ေးမှာဖြစ်ပါတယ်ခင်ဗျာ ARB တိုင်းဒေသကြီးတွေမှာ COVID-19 ရောဂါဖြစ်ပွားနေစဉ်အချိန်ကာလအတွင်းခီးသွားရင်လိုင်းတွေပိတ်ထားခဲ့ပေမဲ့ဇွန်လတရက်ကစတင်ပြီးပြန်လည်ပြည့်စုံဝင်ပြုခဲ့ပါတယ်အဲ့ဒီနောက်မှာတော့ရင်လိုင်းတွေကစီကန်းလိုက်နာမှုမရှိတဲ့ရင်လိုင်းတစ်ခုကိုတော့နှစ်လပိတ်တဲ့အထိရေးယူထားတယ်လို့ဆိုပါတယ်ကျန်းမာရေးအားသာဝန်ကြီးဌာနကထုတ်ပြန်ထားတဲ့အချက်တွေအတိုင်းလိုက်နာမှုမရှိပဲလူပိုတင်ဆောင်မှုကြောင့်ရေးယူတာဖြစ်တယ်လို့ ARB တိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူကပြောပါတယ်ကျန်းမာရေးအားသာဝန်ကြီးဌာနကညွှန်ကြားချက်အတိုင်းဒီ COVIDကောဒါစီညွှန်ကြားချက်အတိုင်းယင်ခီးသွားရင်လိုင်းတွေကိုတော့ဖွင့်မပေးတော့ဘူးเนาะဒါရင်နဲ့ပတ်သက်ပြီးတော့ဒီစီမင်းစည်းကမ်းတွေကိုဖောက်ပြန်မယ်ဆိုလို့ရှိရင်တော့ဒါအရေးယူဆောင်ရမယ်လို့လုပ်ရအောင်ယင်လိုင်းကလိုင်းอ่ะအဲ့လိုမျိုးဟိုဘာလို့လူပိုတင်တယ်လို့အလေကုန်တင်တယ်ဆိုတော့ကျက်လာတယ်ချက်ချင်းပဲအဲ့ဒီပဲဆိုတော့တိုင်းမှုဆက်ကိုချောင်းတက်ပြီးစီစစ်ထားလိုက်ပါတယ်စီစစ်ချက်တွေလည်းတက်လာပါတယ်တက်လာတဲ့ပုံမှာဒါကျွန်တော်ရေးဆောင်လို့တော့
အဲ့ဒီပြင်ပတင်ခရိုင်အတွင်းမှာကျွမ်းမာရွေးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုမလိုက်နာပဲလူပိုတင်ခဲ့တဲ့ရန်ကုန်ကတိုင်းချောင်းပြည်စွန်းနယ်ရွှေဝါဖူးရှင်လိုင်းကိုလည်းရေးယူဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်။တခြားလိုင်းတချို့လည်းစီကံမလိုက်နာတာတွေရှိပေမဲ့လက်မှတ်ထိုးရေးယူတာတွေလောက်ထားတယ်လို့ပတင်ခရိုင်မတော်ရင်အသိငါတာဝန်ရှိသူတူကပြောပါတယ်။အတိုင်းကြောင့်ကရွှေဝါဖူးတလ
င်းလေးကိုလည်းကျွန်တော်ခေါ်ပြီးတော့ကောင်းမှာထိုးခိုင်းတာပါ။ဘာလို့ဆိုကိုဗစ်ကိစ္စနဲ့ဖြစ်ပြီးတော့စီကံမလိုက်နိုင်ဘူး။သူကဒီတဲ့တရားကိုနှခုံသာလည်းယူထားပြီးသားတမတာတဲ့ပိုးတင်နေတဲ့ကျွန်တော်ရင်းထားတယ်။ဘာလို့ဆိုဟိုမှန်းလုံးလေးကိုလိုင်းပိတ်ပိတ်ဒိုင်နာတွေလိုင်းပိတ်ပိတ်ဦးစီကံချက်ကတကယ်လည်းကောင်းတာ။ထောက်တဲ့ကားတွေမှာဒလိုင်းလုံးပိတ်ဆံတာ။ဒလိုင်းလုံးပိတ်ဆံရင်တန်းတဲ့လူတွေကနဲ့နာမှာဆိုကျွန်တော်လိုက်ခဲ့နေတာ။တမထားတဲ့ဥပဒေအရမှန်လုံခီးတဲ့တင်ရင်လိုင်းတွေကရေယူခံရရင်လိုက်ပြန်ရှောက်ဖို့လွယ်ကူပေမဲ့ဒိုင်နာခီးတဲ့တင်ရင်တွေကတော့ရေယူခံရရင်ခီးတဲ့တင်ရင်လိုင်းအဖြစ်ပြန်မပေးတော့ဘူးလို့သိရပါဗျ။တရားရီတိုင်းကနေတခြားတိုင်းနဲ့ပြည်နယ်တွေကိုပြည့်စွဲနေတဲ့ခီးတဲ့တင်ရင်လိုင်းပေါင်း46လိုင်းရှိပြီးတိုင်းရင်းပြည့်စွဲနေတဲ့ခီးတဲ့တင်ရင်လိုင်းကတော့62လိုင်းရှိပါတယ်။အဲ့ဒီလိုင်းတွေကိုတော့ရင်အစီအ200ကျော်နဲ့နေ့စဉ်ပြည့်စွဲပေးနေတယ်လို့တိုင်းရင်းသားကြီးပုတ်လိကမော်တော်ယာဉ်လုပ်ငန်းများစနစ်စပြည့်စွဲရေးကြီးကြပ်မှုကော်မတီရဲ့မှတ်တမ်းတွေကသိရပါဗျ။ကလသမကကပစားနပ်ရိက္ခအစီအစဉ် WFP ကကိုဗစ်ကာလအတွင်းရေးမြို့နယ်အတွင်းကကျောင်းသား900ကျော်အတွက်ဒလ8000ကျန်လုံးနဲ့ဇွန်လပိုင်းကစတင်လို့ထောက်ပံ့ပေးနေပါတယ်ပြီးခဲ့တဲ့စာသင်နှစ်တုန်းကတော့အမျိုးသားအဆင့်ကျောင်းတွင်းအာဟာရကျွေးမွေးတဲ့အစီအစဉ်ဖြစ်ပြည်ရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးကျောင်းတွင်းနေ့လယ်စာကျွေးမွေးတဲ့အစီအစဉ်ကိုအကောင့်ထယ်ဖို့ဆောင်ရွက်ခဲ့တာလို့စီမံကိန်းမြို့နယ်တာဝန်ခံဖြစ်သူရေးမြို့နယ်လက်ထောက်ပညာရေးမှူးကပြောဆိုပါတယ်အခုလိုထောက်ပံ့တာဟာကလေးတွေအာဟာရဖွံ့ဖြိုးဖို့ကြောင်းတက်မှန်ဖို့တာဝန်ယူမှုတာဝန်ခံမှုနဲ့အများနဲ့နေထိုင်တတ်ဖို့ရည်ရွယ်တာဖြစ်တယ်လို့ဆိုပါတယ် WFP အနေနဲ့အာဟာရကျွေးမွေးခြင်းအစီအစဉ်အတွက်မွန်မြင်တဲ့အတွင်းစီမံကိန်းဝင်မြို့နယ်တွေဖြစ်တဲ့ကြိုက်ထုံမြို့နယ်က14ကျောင်းရင်းမြို့နယ်က8ကျောင်းမှရှိတဲ့ကျောင်းသားကျောင်းသူစုစုပေါင်း1800ကျော်ခန့်ကိုထောက်ပံ့ပေးနေတာဖြစ်ပြီးထပ်မံတိုးမြင့်ထောက်ပံ့သွားဖို့ရှိတယ်လို့တာဝန်ရှိသူတွေကပြောဆိုပါတယ်ခင်ဗျာရခိုင်ပြည်နယ်ရသေတောင်မြို့နယ်ဒုံပိုက်ကြီးရွာအနီးမောင်တော်အငူမော်ကားလမ်းမှာအေအဖွဲ့ကမိုင်းထောင်မိုင်းခွဲတိုက်ခိုက်မယ်ဆိုတဲ့သတင်းရလို့ဇူလိုင်လ22ရက်နေ့ညနေ 5:00 မိနစ်20ဝန်းကျင်မှာနေမြေတင်ငယ်ရေးဆောင်ရွက်ရန်အတွက်အင်းနေရဲစခန်းကနေချဆောင်ရဲတပ်ဖွဲ့ဝင်တွေမော်တော်ယာဉ်နဲ့ထွက်ခွာသွားပြီးကိုရံကောက်ကြီးရွာအနီးအရောက်မှာအေအဖွဲ့ဘက်ကချောင်းမြောင်းတိုက်ခိုက်လို့အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်အဲ့ဒီပြစ်ခတ်မှုအတွင်းမှာနေကြဆောင်ရဲ3ဦးသေဆုံးပြီး4ဦးဒဏ်ရာရှိခဲ့တယ်လို့မော်တော်ယာဉ်လိုက်ပါမောင်းနှင်ပေးတဲ့အရသာရင်မောင်းတူလည်းသေဆုံးခဲ့ပြီးရင်နောက်လိုက်တဦးဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ပါတယ်အခင်းပြင်းနေရာကိုတက်မတော်စစ်ကြောင်းကတွားရောက်စစ်ကူဆောင်ရွက်ပေးခဲ့ပြီးဆွတ်ခွာသွားတဲ့အေအဖွဲ့နောက်ကိုထတ်ကျက်လိုက်လံစစ်ဆင်နေတယ်လို့လည်းထုတ်ပြန်ပါတယ်အေအဖွဲ့ကအများပြည်သူအသုံးပြုနေတဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုမိုင်းထောင်မိုင်းဆွဲတိုက်ခိုက်ပြီးဒေသတည်ငြိမ်အေးချမ်းရေးပြပြအောင်ဆောင်ရွက်နေပြီးတရားဥပဒေစိုးမိုးနဲ့နေမြေတည်ငြိမ်ဆောင်ရွက်နေတဲ့ရဲတပ်ဖွဲ့ဝင်တွေကိုချောင်းမြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံဆိုးမြို့မှာဒီနေ့ကိုကိုဗစ် -19 ကူးစက်ခံရတဲ့လူနာရာချီတွေ့ရနိုင်တယ်လို့မြို့တော်ဝန်ကဇွန်လ22ရက်နေ့မှာသတိပေးလိုက်ပါတယ်ဆိုးမြို့မှာဗိုင်းရပ်စ်ကူးစက်ရင်တနင်္ဂနွေလုံးကူးစက်လိမ့်မယ်မြို့ကြီးပြည်ကြီးတွေမှာကူးစက်ရင်အခုထိကြိုးပမ်းထားသမျှအားလုံးသဲသဲရေသွန်ဖြစ်လိမ့်မယ်လို့ဆိုးမြို့တော်ဝင်ကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်ပြည်မြောက်ယောဂါကူးစက်နှုန်းကလွန်ခဲ့တဲ့ဆယ်ကအတိုင်းဆက်ရှိနေမယ်ဆိုရင်နေ့စဉ်ကူးစက်လူနာ800ဝန်းကျင်လောက်တစ်လလုံးမှာရှိနေတယ်လို့ဆိုးမြို့တော်ဝင်ပောက်ဝန်ဆန်းကပြောဆိုခဲ့ပါတယ်ဒါအပြင်လူချင်းခက်ခွာခွာနေရေးတင်းကျပ်တဲ့အစီအမံတွေပြန်ချမှတ်နိုင်တယ်လို့လည်းမြို့တော်ဝင်ကပြောဆိုခဲ့ပါတယ်။ဇွန်လ23ရက်ကဆိုးမြောက်ကူးစက်သူ6ယောက်အပါအဝင်တနင်္ဂနွေလုံးမှာ46ယောက်ရှိခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံမှာယောဂဗိုလ်ကူးစက်ခံအတီးပြုတ်လူနာစုစုပေါင်း 12,000 ကျော်ရှိပြီးသေဆုံးသူ281ယောက်ရှိတယ်လို့ Eurometer website အရသိရှိရပါတယ်ခင်ဗျာ။ဒေါ့မွန်အသင်းဟာမန်ယူအသင်းကခေါ်ယူလို့တဲ့ဘာမင်ဂန်ကွင်းလေလူဘယ်လင်ဟန်ကိုလဲဦးမှုရယူပြီးခေါ်ယူနိုင်တော့မယ်လို့သိရပါတယ် ESPN ရဲ့ဖော်ပြချက်အရအသက်16နှစ်ပဲရှိသေးတဲ့ဘယ်လင်ဟန်ကိုဒေါ်မန်အသင်းက
Pong, session them, pitchy be lame yadima, call you demo, Nissan debilu, the abare. England Gazadma, Belehanga, Quillen, a dumb and Tyson, Nayarima Gazana, me, Domanga, Jaden Sancho, let the a pit cheat you can yard the chibare. Mayo de Hale, the ye. Legion Quincy, Lyle, Lebapo, a tip, Belehango, Peco, Kebu, met Domanga, let Umu, ya you, Nainoma, Pitel, the abare. Belehan, champion ship, ma, don't say, don't worry, Gazatabi, Lego, twin you tabare. The battle cut, they are Lizzie, Naba, na Yashin, the Belehan, and in it, Doman, Lindsay, Belshwe, Gazame, so you know, the battle cut, bow, chow down Yashi Melu, the abare, come here. Mayo Nibia, Sosha, Hart, Mayo, a dingo, and Adinsia, Almimudi, ya you, Billy Melu. A dimple hall, Dennis Arwen got Chichu Piosu like body. So Shana Arwen do a tongue coo, a cozy cocoonima. Palat don't know yayu nangajari, a dindari chibari. Kazadama boa Gregor, so shy, Lila Murugu, mean Drigay Abbey. To her, lose out when Gazar chain daima. Jamie now can Luria, Anajago, don't chan and get it, Dennis Arwen got Chichu body. Niangone Kazadama Chidia do Nibia boa, Ukubian, Nangeraha, and Adins Yamaho, Arwen got Piosu body. A good came on Nibia do your boa, Piari, Miaji, she be. So shall I, a day, the man young who dishes to Chidru, Nyan Tamia do let Chidajo, and Antinsia, Omni Moody, Yayu, Nangli Mel, Dennis Awanga, don't that care about it. Nibia, so shall I, Yay, Nibia, and a Yoshi lagabi, a town set Gugone, Malaga, don't need Sajo chose to be, a mere and Nibia a pit, cut at Kangari Chibarakamia. DVB Yumian Danja, Nyani Lina, Ichinyashi, the Drinigo, Shuzaga, a pipare. Nyani, Nana, Maratamayashi, the Drinigo, Pierce, where Tinse, Payuma, pipare. Chishu, Abijare, Jesu, Demarakamia.